ဒီနေ့တင်ကြားပေးသွားမယ့်သင်ခန်းစာလေးကတော့အနုပညာပကြီးပါတာရထဲကနေပေ၃ရထဲကမှာရတ္တကန်စာတန်ဖိုးထားမှုနေပေအကြောင်းတင်ကြားပေးသွားမှာဖြစ်ပါတယ်။ဒီသင်ခန်းစာလေးကတော့စာမျက်နှာ 52မှာရှိတဲ့အခန်းက၅မြမရိုးရအနုပညာကိုသိရှိနားလည်ခြင်းဆိုတဲ့ခေါင်းစဉ်အောက်ကသင်ခန်းစာ၁တိမိမိနိုင်ငံရှိအနုပညာရှင်များနှင့်သူတို့၏လက်ရာများကိုလေ့လာခြင်းသင်ခန်းစာလေးကပကြီးဆရာကြီးဥပညာအကြောင်းကိုဒါတို့သမီးတို့လေ့လာသင်ယူကြရမှာဖြစ်ပါတယ်။ဒီသင်ခန်းစာရဲ့ရည်ရွယ်ချက်ကတော့ မြန်မာနိုင်ငံမှာရှိနေတဲ့အနုပညာရှင်တွေရဲ့လက်ရာတွေကိုသိရှိနားလည်ပြီးတော့ခန်းစားတက်လာစေဖို့အတွက်ရည်ရွယ်ထားတာဖြစ်ပါတယ်။ဒီသင်ခန်းစာကတော့မိမိနိုင်ငံမှာရှိတဲ့အနုပညာရှင်တွေနဲ့သူတို့ရဲ့လက်ရာတွေအကြောင်းကိုလေ့လာကြတဲ့အခါမှာအခုပကြီးဆရာကြီးဥပညာရဲ့အကြောင်းကိုဒါတို့သမီးတို့လေ့လာသင်ယူကြရမှာဖြစ်ပါတယ်။ ဒီကနေ့ပကြီးဆရာကြီးဥပညာရဲ့ပကြီးကားတွေကိုမလေ့လာခင်ဆရာကြီးရဲ့ကိုရဲ့အချင်းကိုအရင်လေ့လာကြည့်ကြမယ်။ဆရာကြီးဥပညာကိုဖခင်ဥပအိုနဲ့မိခင်ဒေါ်ညိုတို့ကအေရဝတန်ဒေသကြီးဗန်းတနော်မြို့လေးမှာ1989ခုနှစ်ဒီဇင်ဘာလ3ရက်နေ့ကမွေးဖွားခဲ့ပါတယ်။ဆရာကြီးဟာ သူဘွားတသက်တာမှာအနုပညာလုပ်ငန်းတွေကိုကြိုးစားလုပ်ကင်ခရင်းကနေ1945ခုနှစ်အောက်တိုဘာလ12ရက်နေ့မှာကွယ်လွန်သွားခဲ့ပါတယ်။ဒီသင်ခန်းစာကတော့ကျောင်းသုံးဆောက်ထဲမှာပါတဲ့ဆရာကြီးဥပညာရဲ့လက်ရပကြီးကားတွေကိုလေ့လာကြရမှာဖြစ်ပါတယ်။ ဆရာကြီးဟာငယ်စဉ်ကတည်းကပကြီးပညာကိုဝါသနာပါခဲ့သူဖြစ်တယ်။14နှစ်သားအရွယ်မှာဆက်ပကြီးပညာကိုဆရာကြီးဦးဘိုးမောင်စီမှာလက်နှစ်တိုင်တိုင်ပညာသင်ယူခဲ့တယ်။1900တဆယ့်ငါးခုနှစ်မှာနော်မန်ကျောင်းမှာပကြီးပညာလေ့လာသင်ယူတဲ့အခါထူးချွန်တဲ့အတွက်ဘုရင်ကနဲ့ပညာမင်းကြီးကတောင်ချီးကျူးစာပေးဖို့ခံရသူဖြစ်တယ်။ မော်လမြိုင်မြို့ကမစ္စတာကင်စီမှာလေဦးရောပပကြီးကိုလေ့လာခွင့်ရခဲ့သူတဦးလေးဖြစ်တယ်။ဆက်ပကြီးဆရာကြီးဦးဖိုးမောင်စီမှာဆရာကြီးဥပညာကလေးနှစ်တိုင်တိုင်ဆက်ပကြီးပညာတွေကိုသင်ယူခဲ့တယ်။ဆက်ပကြီးဆိုတာဘာလဲ။ဆက်ပကြီးဆိုတာစက်ကူတွေ၊ကောက်ရိုးတွေ၊ဒုတ်ချောင်းတွေ၊စတဲ့ နှစ်သက်ရာပစ္စည်းတွေကိုပေါင်းစပ်ပြီးတော့ဖန်တီးထားတဲ့ပကြီးလက်ရာတစ်မျိုးပဲဖြစ်တယ်။ဆရာကြီးဥပညာကို1920ခုနှစ်မှာပါမောက္ခဂျင်းဝါမှာရန်ကုန်ဟိုက်စကူးမှာပုံဆွဲဆရာအဖြစ်ခန့်အပ်ခဲ့ပါတယ်။1921ကိုရောက်တဲ့အခါအင်္ဂလန်နိုင်ငံလန်ဒန်မြို့မှာပကြီးပညာသင်ယူခဲ့တယ်။ 1926ခုနှစ်မှာယယ်လော့ဒေါ့စတူဒီယိုမှာဆက်လက်ပညာသင်ယူခဲ့ပြန်တယ်။1926ရာနှစ်ဆက်လေးခုနှစ်မှာတော့တော်ဝင်ပကြီးသိပ္ပံနဲ့အောင်လက်မှတ်ကိုရရှိခဲ့ပါတယ်။ဆရာကြီးဥပညာရဲ့အနုပညာလှူရှားမှုတွေကတော့ငယ်စဉ်ကတည်းကပကြီးဝါသနာပါသူဖြစ်တဲ့အတွက်လန်ဒန်ကနေအောင်လက်မှတ်ရပြီးတော့ရန်ကုန်ကောလိပ်မှာ အနောက်တိုင်းပကြီးရေးနည်းပညာတွေကိုလည်းပို့ချပေးခဲ့တယ်။ဆရာကြီးဟာ1955ခုနှစ်မှာမော်လမြိုင်မြို့နယ်ကရိုးရွာမှာပဲကွယ်လွန်သွားခဲ့ပါတယ်။ပကြီးဆရာကြီးဥပညာရဲ့လက်ရပြောင်ပြောင်းလှတဲ့ပကြီးကားတွေကတချို့ကိုအရင်လေ့လာကြည့်ကြမယ်နော်။ ပုံတိပကြီးကားကိုလေ့လာကြည့်ကြရအောင်။ပုံတိပကြီးကားကိုကြည့်ပြီးတော့ဘယ်လိုနေရာမျိုးလဲဆိုတာကို
ခံမှန်းကြည့်ကြရအောင်ဆင်တွေတလုံးတွေကိုဆွဲနေတာတွေ့ရတယ်နော်အဲ့ဒီနေရာမှာလူနဲ့ဆင်တွေရဲ့နေထိုင်မှုဘဝပုံစံတွေကိုတအားတို့သမီးတို့ခံမှန်းကြည့်ကြရအောင်ဒီပကြီးကားကိုကြည့်ရင်းနဲ့ဘယ်လိုခံစားရသလဲစဉ်းစားထားကြနော်ပကြီးကားကိုကြည့်ပြီးတော့ဘာတွေကိုမြင်တယ်လဲ ပကြီးကားဖဲမှာပါတဲ့အကြောင်းအရာတွေတိုင်းဘလို့ခံစားရတယ်လဲဆိုတာကိုဒါတို့သမီးတို့ရဲ့စာအုပ်ထဲမှာချပြီးတော့ရေးမှတ်ထားရမယ်အခုဆက်ပြီးတော့ပုံနှစ်ပကြီးကားကိုဆက်လေ့လာကြမယ်နော်ပုံနှစ်ပကြီးကားကိုလေ့လာကြည့်တဲ့အခါမှာဒီပကြီးကားဟာဘုန်းကြီးကျောင်းတစ်ကျောင်းပုံကိုရေးဆွဲထားတာတွေ့ရတယ် ပြီးတော့တိတ်ဆိတ်နေတဲ့နေတဲ့ဘုန်းကြီးကျောင်းရဲ့ဖန်ဝင်းကျင်အနေထားကိုလည်းခံစားသိရှိနိုင်တယ်ဒီပကြီးကားမှာရေးဆွဲထားတဲ့အရာတွေကိုလည်းလေ့လာနိုင်တယ်နော်ပုံတုံးပကြီးကားလေးကိုလည်းဆက်လေ့လာကြည့်ကြမယ်ဒီပကြီးကားကဘယ်နေရာကိုရေးဆွဲထားတာဖြစ်မလဲဆိုတာလေ့လာကြည့်ကြမယ်နော် ဒီပကြီးကားကိုကြည့်ပြီးတော့ဘယ်နေရာလို့ခံမှန်းလို့ရတယ်လဲဖျားပွဲတော်တစ်ခုခုဖြစ်နိုင်တယ်နော်ပွဲတော်မှာလူတွေကဘလို့ဝတ်စားစင်ရထားကြတာလဲအခုဒါတို့သမီးတို့တွေဝတ်စားထားတာမျိုးနဲ့ဟောသူရဲ့လားပွဲတော်မှာဝတ်ထားတဲ့ဝတ်စားတွေကိုကြည့်ရတာရှေးတုန်းကဝတ်စားစင်မှုတွေကိုတွေ့ရတယ် ပွဲတော်မှာလူတွေအများကြီးသွားလာနေကြတာလေပြောစရာကောင်းတယ်နော်ကဲအခုနောက်ဆုံးပုံလေးပကြီးကားလေးကိုလေ့လာကြည့်ကြမယ်ဒီပကြီးကားကိုလေ့လာကြည့်တဲ့အခါမှာဘယ်နေရာဖြစ်နိုင်မလဲဘာတွေတွေ့ရလဲဒါက မိကမ်းသားလူနေရာမျိုးဖြစ်ပြီးတော့လေတွေတင်မောတွေစိတ်ကပ်ထားတာကိုတွေ့ရတယ်အဲ့ဒီစိတ်ကမ်းမှာအလုံးလုံနေတဲ့လူတွေကိုလည်းတွေ့ရတယ်နော်ကဲအခုဒါတို့သမီးတို့အားလုံးကပကြီးဆရာကြီးဥပညာရဲ့ပကြီးကားတွေကိုလေ့လာပြီးကြပြီနော်ပကြီးကားတွေကိုကြည့်ပြီးတော့ဘယ်နေရာမှာလဲဆိုတာခံမှန်းကြရတယ် ဒါပြင်ပကြီးကားတွေထဲမှာပါတဲ့လူတွေရဲ့လူနေမှုဘဝပုံစံအတိအကျကိုလည်းသိမြင်ခံစားတတ်လာတယ်အခုဒါတို့သမီးတို့တွေ့မြင်ခဲ့ရတဲ့ပကြီးကားတွေအပြင်ဆရာကြီးဥပညာရဲ့အနုပညာလက်ရာမြောက်တဲ့ပကြီးကားတွေအများကြီးရှိသေးတယ်ကဲအခုဒါတို့သမီးတို့တွေပကြီးကားတွေကိုလေ့လာပြီးသွားပြီဆိုတော့ဒီပကြီးလက်ရာတွေထဲက ပဲပကြီးကားကိုအနှစ်သက်ဆုံးဖြစ်မလဲပြီးတော့ဘာကြောင့်နှစ်သက်ရတာလဲဆိုတာကိုစဉ်းစားထားမယ်နော်ဆရာမကတော့ပကြီးကားအားလုံးကိုကြိုက်နေတယ်ဘာဖြစ်လို့လဲဆိုတော့ပကြီးကားရဲ့အကုံလုံးကလက်ရာကထူးခြားလှပပြီးတော့လူနေမှုဘဝပုံစံအသေးသေးကိုလည်းပြထားတဲ့အတွက်စိတ်ဝင်စားစရာအရန်ကောင်းတယ်ဒါတို့သမီးတို့ကိုယ်တိုင်ရော ဆရာကြီးဥပညာလို့ပကြီးတွေရေးဆွဲကြည့်ခြင်းလားဒါဆိုရင်ပကြီးတွေဆွဲကြည့်ခြင်းနဲ့ဆိုရင်ဒါတို့သမီးတို့တွေအားတဲ့အချိန်မှာစာရွက်တီခဲတန်းရောင်စုံခဲတန်းတွေနဲ့ဆွဲကျင်တဲ့ပုံတွေကိုဒါတို့သမီးတို့ကိုယ်တိုင်စိတ်ကြံရေးဆွဲကြည့်မယ်နော်ဒါတို့သမီးတို့အနေနဲ့ မြမယောရအနုပညာလက်ရာတွေကိုလေ့လာခဲ့ကြတဲ့အခါမှာအနုပညာရှင်တွေဖန်တီးထားခဲ့ကြတဲ့လက်ရာတွေကနေပြီးတော့မြမအနုပညာရဲ့တန်ဖိုးကိုသိရှိလာတယ်။တရုတ်ဖို့ပကြီးတွေကိုလေ့လာရတဲ့အတွက်ဒါတို့သမီးတို့ပတ်ဝန်းကျင်မှာရှိတဲ့လူနေမှုဘဝပုံစံအသေးသေးကိုလည်းသိရှိနားလည်တတ်လာမှာဖြစ်တယ်။ဒီကနေ့ဒါတို့သမီးတို့အားလုံးဆရာမနဲ့တူတူ ပကြီးဆရာကြီးဥပညာရဲ့ပကြီးကားလက်ရာတွေကိုကြိုးစားလေ့လာကြည့်ပေးခဲ့ကြတဲ့အတွက်ဒါတို့သမီးတို့အားလုံးကို
ကျေးဇူးများကြီးတင်ပါတယ်ကွယ်